ยังไงพี่เมียลงเมืองลาบอกกันเนี่ยเกิดปีเดียนปุ๊ดูดีจะโปรไม่ปีอย่างอย่างเต็มที่ด้วยมั้งนะสีดานานี่มันแต่เนี่ยลูริชินี่เด็ดตัวดีโปรจะโปรไม่จะเนาะเต็มที่ด้วยมั้งน่าจะปีเดียนปุ๊ดูแล้วมันเต็มที่ด้วยไปด้วยมั้งไอ้เราดีโปรเราจะเนาะลักษณะเต็มที่เนี่ยลักษณะหมดแล้วตั้งไงยินดีนะคุณยิ่งดาวน์นั่นตั้งไงยินดีสีเด็ดแต่จำเราจะเนาะที่เราจะปีอย่างเต็มที่มั้งအခုကျွန်တော်တို့ဒီအင်းကြီးကိုချောမယ်ချောပြီးတော့ကောက်ချောင်းလိုက်တဲ့နေပေါ့နော်စမယ်အဲ့ဒီမှာနော်ကျွန်တော်အရင်တော့ဒါမိတ်ကလိမ့်လာတဲ့ဟာလေးဒီမှာပန်းရောင်လေးဒီပန်းရောင်လေးနဲ့ဒီမျက်နှာနဲ့ပေါင်းမိလိုက်ပါ Ctrl E နော်ဒီမှာလေးရမှာပေါင်းမိလိုက်ပြီနော် Okay ဒါဆိုရင်ကျွန်တော်ဒီမှာအင်းကြီးနော်အင်းကြီးကိုကျွန်တော်တို့ကအရင်ဆုံး Ctrl G နဲ့ပွာထားမယ်နှစ်ပုံဖြစ်အောင်နော်ဒီအပေါ်တစ်ပုံကိုကျွန်တော်တို့ Ctrl U ကိုနှိပ်လိုက်မယ်နိုင်ပြီးတော့ကျွန်တော်တို့ဒီမှာ color ဆိုတာလေးထည့်ပေးမယ် color မထည့်ပဲ change ကြည့်မယ်ကျွန်တော်ပထမလောက်ပြတဲ့အရာလေးပေါ့နော်ဒီအရာလေးပါနည်းနည်းလေးအလင်းတင်မယ်နော်โอเคဝင်နေမယ်ဒါဆိုရင်ကျွန်တော်အင်းကြီးရောင်းအလုံးအပြောင်းပါရင်နော်စပင်အဲအင်းကြီးโอเคဒီအင်းကြီးလေးရအောင်ကျွန်တော်တို့လောက်လုံးမယ်ကျွန်တော်တို့လော့ချတာပဲမယ် Ctrl A လေးနဲ့နည်းနည်းလေးရှင်းအောင်လို့အင်းကြီးပြီးမှောင်လိုက်မယ်ကျွန်တော်တို့နော်โอเคနှိပ်တယ်ပြီးသွားရင်ကျွန်တော်တို့ကဒီမှာ Smooth Tool နဲ့ချောမယ်ခုနကကျွန်တော်တို့အရင်အသားချိုးတဲ့ brand နဲ့ပဲသုံးမယ်နော် skin brand နဲ့ပဲကျွန်တော်သုံးမယ်65နဲ့65နဲ့ဒီနေရာမှာတော့ strength မှာကျွန်တော်တို့35လောက်ထိနဲ့ချိုးမယ်အဲတော့ကျွန်တော်စချိုးမယ်လော့ချတာပါအင်းကြီးကိုချိုးမနော်ပြောင်းအောင်ချိုးပါမယ်နော်ဒီဝိုင်းရင်ကျွန်တော်တို့ဘရက်ဆိုက်ကိုကြည့်ပြီးတော့ချောမယ်ဘရက်ဆိုက်ကိုကြည့်သေးလို့မယ်ချောမယ်ကောက်ချောင်းရှိနေတဲ့နေရာလေးကိုမပြောင်းအောင်ချောပါ
ပြောင်းနေအောင်ချောထုတ်လိုက်ပါဒီဘက်ညတော့ဒီတေးလေးကြီးကျန်နေတယ်ဒီနေရာလေးတွေသူ့အနေနဲ့ချောပေးမယ်ဟာသူ့နေရာလေးနဲ့သူလိုင်းနေလည်းမပြောင ဒီဘက်ဒီကိုလည်းတစ်ခါကျွန်တော်ထချော်မယ်သူရဲ့ကောက်ကြောင်းနိုင်မယ်ဆွဲပါဒါမှပေါ်အသက်ဝင်မှဖြစ်ပါလေကောက်ကြောင်းနေပြောက်သွားလို့မရဘူးเนาะเอ็งชอบอยู่แล้วชอบอยู่ไว้แต่เราที่เอากับเหลี่ยมอยู่เนาะหล่นไปเนาะดีมาแล้วโอเค
ချော်ယူရရင်ကျွန်တော် A ညိုတက်ရှင်မှန်းလိုက်မယ်နော်ဒီရတခုယူတယ် shift f5 ယူတယ်50 grain နဲ့ဖြည့်တယ်ပြီးရင် create clip map ကိုနှိပ်တယ်ပြီးရင် soft light ကိုနှိပ်တယ်နော်ပြီးရင်ဆိုရင်ကျွန်တော်ဒီမှာ brand do ယူမယ်နော် brand do မှာဒီမှာsorry ကျွန်တော်ရေးတာ draw 2ဖြစ်နေတယ်ဒီမှာ brand 2 supply brand 2ကိုယူတယ်ယူပြီးရင်ကျွန်တော်တို့မဲတဲ့နေရာလေးကပို့ပြီးမဲအောင်ပို့ထင်ရှား line လောက်ပြီးနော်ပေါ်မှာကြွားနေမှာဖြစ်ပါတယ်ဒီလိုအshift f5 နဲ့ရောင်းပြည့်တယ်ဒီမှာ negative soft line ဒီကတော့ drop 2ယူမယ်အဲ့ဒါရင်သားနေရလေးလင်းပြနေရနော်လင်းပြတဲ့နေရာလေးတွေကျွန်တော်တို့မြန်မြန်လေးလုပ်ပေးမယ်နော data မျိုးရပြီဆိုရင်ကျွန်တော်ဒီ layer တွေအားလုံးပေါင်းပစ်လိုက်မယ် control e နဲ့ပေါင်းပြီးပေါင်းပြီးဆိုရင်ကျွန်တော်သူ့ရဲ့ layer layer 1တစ်ခုယူလိုက်တယ်အင်ကြီးပေါ်မှာနော် layer 1တစ်ခုယူလိုက်တယ်ယူပြီးရင် bread 2ကိုသွားမယ် bread 2မှာကျွန်တော်တို့ဒီမှာနားချွန်တဲ့ bread ကိုယူမယ်ဒီကောင်လေးယူမယ်ယူပြီးရင်တော့ပဲထားမယ်ငါကြံနေသေးဆိုရင်ဒီဘက်နဲ့ကျွန်တော်ကောက်ချောင်းလိုက်နော်ပန်တူကိုယူတယ်နော်ဒီရင်ကျွန်တော်ကောက်ချောင်းလိုက်မယ်ဟက်ကလစ်တော့ပတ်နော်ကြsorry ဟုတ်ပန်တူလေးနဲ့ကျွန်တော်တို့ဟုတ်ဒီကောက်ကြောင်းလိုက်နော်
လေးပဲနော်ပြောရအောင်အင်းနှခမ်းလေးကိုယူတယ်ဒီမှာဒီနာလောက်ကွန်ထရိုးဖိပြီးတော့ချက်နေတယ်ဒီရင်ဒီနာနေပြီးတော့ကွန်ထရိုးဖိပြီးတော့ဒီလွတ်တဲ့နေရာမှာချက်နေလိုက်ဒါဆိုရင်ဒီလိုလေးပျောက်သွားမယ်ဒီရင်ကျွန်တော်ဒီကထည့်ယူပါဒီ right click နှိပ်တယ် stop button ကိုနှိပ်တယ်ဒီနေရာမှာ bread to ယူထားပေးရတယ်ဒီမှာ bread to ယူထားတဲ့အတွက် key နှိပ်တယ်ပြီးတော့ delete button ကိုနှိပ်လိုက်တဲ့ဆိုရင်ဒီလိုရလာမှာဖြစ်ပါတယ Nelitir perasaan necila. ใส่กระจีว่ะเพียงอ่ะนะติดไว้ก่อนฮะติดตรงนี้ไล่ออกมั้ยก่อจอทีนี้ก็ทีนี้2จอเทศนะคิดได้ด้วยThank you.
ခဲဒီလိုကောက်ချောင်းလိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာနောက်သူ့ကိုကျွန်တော်ဖစ်တာတွေကနေဘလာလေးရတယ်ဂလာစီယံဘလာလေးနဲ့နည်းနည်းလေးနည်းနည်းပါပဲနည်းနည်းပဲဝါပဲလည်းကတအားကြီးမဟုတ်ဘူးဒါကြောင့်မထင်မရှားပဲပြန်ဖြစ်တယ်မယ်တော်ပြီဒီလောက်ပဲပုံပေါ်ဒီလေးနည်းနည်းလေးရှော်လိုက်ပါကဲဒါပြင်ဒီလေးရနခုပေါင်းမလဲနဲ့ control ဒီပြီးရရင်တော့ကျွန်တော်တို့ဒီ control a လေးနဲ့အလင်းမောင်းလေးချိန်ပြီးအလင်းနဲ့တင်ပေးလိုက်နော်ကဲဒီမှာမျက်နှာကာလာလေးကိုလည်းအလင်းနဲ့နည်းနည်းလေးတင်မယ်ဆိုရင်တော့ကျွန်တော်တို့အင်းကြီးကောက်ချောင်းလိုက်တဲ့နေပါနော်ဒီဝိုင်းကျွန်တော်တို့လူပါကျွန်တော်တို့ကောက်ချောင်းလေးနည်းနည်းလိုက်လိုက်မယ်နော်နော်လူရဲ့ပုံမှာလေယာဉ်တစ်ခုယူတယ်ယူပြီးဝိုင်းခုနလိုပဲ fret 2နဲ့ကောက်ချောင်းလိုက်မယ်ဒီမှာ fret 2ယူလိုက်ယူလိုက်နော် fan 2လေးနဲ့ဒီမှာဒီဝိုင်းတော့ကျွန်တော်တို့ဒီမှာလေယာဉ်အတက်တစ်ခုထည့်ယူလိုက်မယ်။ယူပြီးသွားရင်ကျွန်တော်တို့ fret 2နည်းနည်းလေးကြီးမယ်။ကြီးပြီးသွားရင်ကျွန်တော်တို့ဒီမှာအသားပေါ်မှာပဲကျွန်တော်တို့ကယူမယ်။ဒီမှာအသားပေါ်မှာယူမယ်။အသားရဲ့စောင်းလေးမှာယူမှာဖြစ်ပါတယ်။
လိုပဲဒီဘက်ကပေါ့ဒီဘက်မှလည်းဒီလိုပဲနော်လည်းဗလာဗလာစီယံလာတဲ့သွားမယ်โอเคဟာပါအကြောင်းနည်းပြင်ဖြစ်မယ်ဒါဆိုရင်တော့အင်ကြီးပြင်လုပ်ပြီးပြီနောက်ဆုံးဆင့်ကျွန်တော်တို့ကကြံလဲဆိုစပင်ပဲကြံတော့တယ်နော်ခီတီနီယံမှာကျွန်တော်တို့ဒီလေယာလေးပေါင်းမိလိုက်မယ် UI ဖြစ်တဲ့အတွက်နော်ဒါလေးကအင်ကြီးနှစ်ခုထားရမယ်ဒီမှာစပင်ကိုပြောင်းရမယ်အဲ့တော့ဒီဘိုင်းမှာတော့ဒီလောက်ပဲကျွန်တော်တို့စေထားလိုက်မယ်နော်ကျွန်တော်လည်းเนาะစပင်ကတော့